တောင်ဝင်းမှာနေထိုင်သူတသိန်းတသောင်းကိုကျမ်းမာရေးစစ်တမ်းကောက်ရွာမှာကိုပူချိန်မြင့်သူလေးကိုတွေ့ရှိခဲ့ရလို့ကွာရန်တင်းဆန္ဒကိုပို့ဆောင်ပေးခဲ့လို့တောင်ဝင်းမြို့နယ်တိုင်းဒေသကြီးလွတ်တော်ကိုလည်းဦးသိမ်းမြင့်ကပြောပါတယ်။ မေလ၁၉ရက်နေ့မနက်ပိုင်းကတောင်ဝင်းမြို့နယ်တွင်ရက်ကွက်၁၆ခုမှာကျန်းမာရေးစစ်တမ်းကောက်ယူခဲ့တာပါ။ဒါပြင်စစ်တမ်းကောက်ယူချိန်မှာကိုဗစ်-19ရောဂါလက္ခဏာမဟုတ်ဘဲတမ်မန်ကျန်းမာရေးမကောင်းလို့၄ဦးကိုပါတွေ့ရှိခဲ့ရပြီးအဲဒီ၄ဦးကတော့ဆေးရုံကိုပို့ဆောင်ပေးခဲ့ရလို့ဆိုပါတယ်။တောင်ဝင်းမြို့နယ်မှာရက်ကွက်အခု၂၀ရှိနေပြီတော့မေလ၁၉ရက်နေ့ကတော့ရက်ကွက်၁၆ခုကလူဦ
ျန်းမာရေးဝန်ထမ်း1400ကျော်ကကူညီပေးခဲ့တာဖြစ်ပြီးအဲ့ဒီထဲမှာတော့တက်မတော်ကစစ်ဝန်ထမ်းတွေပါဝင်တယ်လို့လည်းသိရပါတယ်အဲ့လိုကျမ်းမာရေးစတန်းကောက်ယူမှုကိုတော့ရောင်းတိုင်းဒေသကြီးတွင်ကအင်းစိန်၊လိုင်သာယာနဲ့တာမွေအစရှိတဲ့မြို့နယ်၃ခုမှာကောက်ယူပြီးခဲ့ပါပြီ။တာဝန်မြို့နယ်မှာတော့အတီးပြူလူနာ၁၀ဦးထိတွေ့ရှိထားတာပဲဖြစ်ပါတယ်။